မင်္ဂလာပါရှင်ကျမတေကာပါဒီနေ့ဖော်ပြပေးခြင်းတဲ့အတွင်းအကြောင်းအရာကတော့ထိုင်းမိုးလေဝသ ၆နာရီတကြိမ်တင်ပေးနေတဲ့မိုးလေဝသချက်တီမှာတော့အခုနောက်ဆုံးရတဲ့မိုးလေဝသချက်တီပြည်ပလေးအနောက်မြောက်ပိုင်းဆက်ဆက်နေတဲ့ပြည်ပလေးအနောက်အလှယ်ပိုင်းပင်လယ်ပြင်တွေမှာဖြစ်ပေါ်လျက်ရှိတဲ့လေပြင်းအားနဲ့ခြံဝန်းထရော့ကတော့ဆက်ပြီးဖြစ်ပေါ်တည်ရှိနေတာတွေ့ရပါတယ်ဒီအချိန်လေးကတော့ထရော့လိုင်းဖြတ်တန်းရဒေသတွေမှာမိုးတွေဆက်များနေအောင်ပဲဖြစ်အရှေ့မြောက်ဖက်လေပြင်းအားများရှောင်းတွေက
ဒီထရိုလိုင်းနေကြောင့်စက်တင်ဘာလလယ်ကနေလကုန်ရက်တွေအထိမိုးကဆက်များနေအောင်မယ်လို့မလို့တာသူတည်တည်အွန်လိုက်ကခံမှန်းခဲ့တာဖြစ်ပါတယ်။ ဒါပြင်မိုးရွာသားဆူဆူဆန်ကလည်း2023ခုနှစ်စက်တင်ဘာလ9ရက်မနက်ဖြန်ကနေ30ရက်နေ့အတွင်းမှာဖြာပုံခရိုင်မအူပင်ခရိုင်ညောင်မြခရိုင်ပသိမ်ခရိုင်လပ်ပုတ္တခရိုင်ဒေသတွေမှာတော့ရွာသွန်းမြတ်ထက်ကို2စကျော်ပုံမမိုးရွာသွန်းနိုင်တဲ့အတွက်မိုးကြီးရေရှမ်းမှုတွေဖြစ်ပေါ်နိုင်တယ်လို့သတိပေးခဲ့တာဖြစ်ပါတယ်။ ဆလပီတော့မိုးရွာသားနယ်ဆလပီတော့ညွှန်ကြားမှုဦးစီးဌာနကလည်းလေပြင်းအားနဲ့ရှောင်းဝအခြေအနေဖြစ်ပေါ်တဲ့ဆွဲအကြောင်းကိုဖော်ပြလာပါတယ်။ 2023ခုနှစ်ဒီနှစ်စက်တင်ဘာလ6ရက်နေ့မြန်မာစံတော်ချိန်2နာရီချိန်ထုတ်ပြန်ကြမှာတော့ဒီနှစ်မြန်မာစံတော်ချိန်12နာရီခွဲချိန်တိုင်းထွားချက်တွေအရဘင်္ဂလားပင်လယ်အနောက်မြောက်ပိုင်းနဲ့၎င်းနဲ့ဆက်စပ်လျက်ရှိတဲ့အနောက်နယ်ပိုင်းအိန္ဒိယနိုင်ငံအော်ရိတာပြည်နယ်တောင်ပိုင်းကမ်းလွန်အင်တာပရတက်ပြည်နယ်မြောက်ပိုင်းကမ်းခြေတွေမှာဖြစ်ပေါ်နေတဲ့လေပြင်းအားနဲ့ရှောင်းလိုပတ်ရှာအိန္ဒိ
chain nissin muluta, drenigo popia, bivame. In rapido, chinigaro, couple, bilibine, binapine, or mamutoni, uncounty vare. Nepam, nerchedi, kama jagaro, skydati, taji, tap by kitchen, pinene, shabine, mia pine, shibine, ma, nia, say, say, net, jadati, taji, net, pinere, ma, nia, nebia, mutejon, yavi. Meridite, taji, mudan, taji, drenite, taji, rakai, bine, kay, binene. Mobinary mania, quabido, mujina mare, Nima pelevi, Nima gave to Shone, Gano pelevini, Marta Cartia, Mutta Livini, Jaya be Lanji Mame, Mutta Livi Jaya Sema, Yibi, Mibi, Livi, Hartanaigo, Tonsak Namati, Taikan Namare, Lime Yama gave to Shone, Gano pelevini, Ma, Shipigani, Sevigan Shinamare, Nahia drug, Kaman Jagaro, Mutoli, Ate de Shivame, Nibiran, any dry drugarum, Nepam Najedi, Kaman Jahania, Quaja Mutetum Yamame. Joyan Janu Bipare, Yango Yone, Nidwai Dragarum, Nepam Najedi, Kamanjaha Murjay Najay Tetong Yamame, Joyan Janu Bipare, Melimune, Nidwai Dragarum, Nepam Najedi, Kamanjaha Nia Quajamu Tetong Yamame, Joyan Janu Bipare. Celebrate on the town has set don't go net, Satimala, Tayani, Dignit, Molin, Nanai, Chain, Nisimulu, ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်အရှေ့ပိုင်းမှာနေရာကျဲကျဲနဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာနှက်ပြမှုထထုံရွာခဲ့ပြီးမန္တလေးတိုင်းဒေသကြီးတရိန်တိုင်းဒေသကြီးနဲ့မော်ပြည်နယ်တွေမှာဒေသလိုင်းနဲ့နေပြည်တော်မကွေးတိုင်းဒေသကြီးရခိုင်ပြည်နယ်ကရင်ပြည်နယ်တွေမှာနေရာကွက်ပြီးတော့မူကြီးခဲ့ပါတယ်မတားမယာမွေးချင်းကတော့ကြက်မီမျိုးမှာ၆ဒသမ၃၃ညလက်မတဝဲမျိုးမှာ၄ဒသမ
lemma, Yemioma, don't let ma, let don't lemma, Chasamioma, don't let the mat, don't ma lemma, Muramioma, don't let the mat, let don't lemma, Tromioma, don't let the mat, don't yako lemma, Paamioma, need the mat, gunga lemma, Shetimune, Maramurima, need the mat, shikon lemma, zine, Rodimioma, need the mat, shilling lemma, chipare. ပင်ရပင်လေအနောက်မြောက်ပိုင်းနယ်၎င်းနဲ့ဆက်ဆက်လျက်ရှိတဲ့အနောက်လေပိုင်းအိန္ဒိယနိုင်ငံအော်ရိတာပင်နယ်တောင်ပိုင်းကန်လွန်အင်တာပရတစ်ပင်နယ်မြောက်ပိုင်းကန်ကြီရီမှာဖြစ်ပေါ်နေတဲ့လိဖိအာနယ်ရှောင်းဝန်းလူပရက်ရှာအိန္ဒိယဟာအာရော့သွားပြီလေဖြစ်ပါတယ်ကပ်လီပင်လေပင်နဲ့ပင်ရပင်လေအော်မှာမုတ်တုံလီအောင်ကောင်းနေပါတယ်နက်ဖမ်နက်ကြီရီခံမှန်းကြကတော့ရှဲပင်နယ်မြောက်ပိုင်းနဲ
မြမပင်လေပြင်းမြမကန်ရက်တချောင်းနဲ့ကန်လွန်ပင်လေပြင်းတွေမှာတော့တစ်ခါတည်းရမိုးသက်လေပြင်းတွေကြာရောက်ပြီးလှိုင်းကြည့်ပါမယ်မိုးသက်လေပြင်းကြာရောက်စဉ်ရေပြင်းမြေပြင်းလေပြင်းဟာတစ်နာရီကို35မိုင်ထိတိုက်ခတ်နိုင်ပါတယ်။တိုင်းပြည်ဟာမြမကန်ရက်တချောင်းနဲ့ကန်လွန်ပင်လေပြင်းတွေမှာ10ပေကနေ10ပေကရှိနိုင်ပါတယ်။နောက်နေ့အတွက်ခံမှန်းချက်ကတော့မိုးတုံလေအားသင့်တဲ့ရှိပါမယ်။နေပြည်တော်နဲ့နေတွိုင်းအတွက်ကတော့မက်ဖတ်မက်ချိန်ကြီးခံမှန်းချက်ဟာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်။ရွှေရံရနှုတ်ပြည့်ဖြစ်ပါတယ်။ရန်ကုန်မြို့နယ်နေတွိုင်းအတွက်ကတော့မက်ဖတ်မက်ချိန်ကြီးခံမှန်းချက်ဟာမိုးတစ်ချိန်နှစ်ချိန်ထစ်ချုံရွာပါမယ်။ရွှေရံရနှုတ်ပြည့်ဖြစ်ပါတယ်။မန္တလေးမြို့နယ်နေတွိုင်းအတွက်ကတော့မက်ဖတ်မက်ချိန်ကြီးခံမှန်းချက်ဟာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်။ရွှေရံရနှုတ်ပြည့်ဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့ရေကြီးခြင်း3ပေးချက်ကိုဖော်ပြပေးပါမယ်။2023ခုနှစ်စက်တင်ဘာလ6ရက်နေ့ဒီနေ့2နာရီချင်းထုတ်ပြန်ကြရတော့ဒီနေ့မြန်မာစံတော်ချိန်တနအိခွဲချိန်တိုင်းထွားချက်တွေရငုံအမြင့်ဟာငတိုင်းချောင်းမြို့မှာရင်းမြို့ရဲ့စွန့်ရင်ရှင်မတ်အောက်ပေဝက်ခန့်မှာရောက်ရှိနေပါတယ်။အစိုးရမြင့်ကတော့နောက်တော့ရဲ့အတွင်းမှာရင်းမြို့ရဲ့စွန့်ရင်ရှင်မတ်ကိုရောက်ရှိနိုင်ပါတယ်။ဒါကြောင့်ငတိုင်းချောင်းမြို့အတွင်းမှာရှိတဲ့မြေကမ်းနီးနယ်မြေနေပိုင်းနေထိုင်သူတွေအနေနဲ့အထူးသတိပြုနေထိုင်ကြဖို့အကြံပြုထားတာဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့မြန်မာနောင်တပ်ပုံတရင်တော်ထောင်နဲ့အနှစ်20ချမှတ်ခံရတဲ့ဆွေအကြောင်းကိုဖော်ပြပေးပါမယ်။ရခိုင်ပြည်နယ်စစ်တွေမြို့မှာပြီးခဲ့တဲ့မေလ23ရက်ကဖမ်းဆီးခံခဲ့ရတဲ့မြန်မာနောင်တရင်ဌာနကတပ်ပုံတရင်တော်ကိုဆိုင်စော်တိုင်ကိုဒီနေ့မှာရန်ကုန်အင်းစိန်ထောင်အထူးတရားရုံးကထောင်နဲ့အနှစ်20ချမှတ်လိုက်တယ်လို့ရန်ကုန်နိုင်ငံရေးအသိုင်းအဝိုင်းစီကသိရပါဗျ။ဒီနေ့မှာပဲမြန်မာနောင်သတင်းဌာနကဓာတ်ပုံသတင်းတောက်ကိုဆိုင်စော်တိုက်ဆိုသူကိုမိန့်ချတယ်။အမိန့်ချခံရတဲ့ပုံမှန်တွေကတော့တဘာဝဘေးရန်ရဲ့ဆိုင်ရာစီမံခန့်ခွဲမှုဥပဒေပုံမှန်29ထိတ်လန့်စီမှုစုပေါင်းလှုပ်ဆောင်မှုဆိုင်ရာရသက်သက်ကြီးဥပဒေပုံမှန်905ကကြီးဆက်သွယ်ဥပဒေပုံမှန်66ကကြီးနဲ့နိုင်ငံတော်အကြီးအကျယ်ပြည့်စုံမှုဆိုင်ရာဥပဒေပုံမှန် 124 လို့ပါဝင်နေလို့သိရပါဗျ။ပြည်ထောင်အနည်း20ကြားတယ်လို့ဒေသခံသတင်းသမားတယောက်ကလည်းဆိုပါရဲဒီမိတ်ချခံရတဲ့ဓာတ်ပုံသတင်းတောင်းနဲ့ပတ်သက်ပြီးတော့မြန်မာနောင်သတင်းဌာနကသူတို့ရဲ့လူမှုကွန်ရက်မှာဖော်ပြထားတာလည်းတွေ့ရပါတယ်။ခဲ့တဲ့နှစ်နှစ်ကျော်အတွင်းစကိုင်းတိုင်းကသတင်းတောင်းမဲ့ရင်သိန်းနှစ်ပါးသတင်းတောင်းဦးကြည်အောင်စကိုင်းသတင်းတောင်းကိုပြည်ဖြိုးအောင်ပါဝင်ဇီယာတိုင်းသတင်းဌာနကအယ်ဒီတာတွေလည်းဖမ်းဆီးခံရပြီးတော့စကိုင်းတိုင်းမှာသတင်းသမား9ဦးထောင်ချခဲ့ပါတယ်။ပြီးခဲ့တဲ့နှစ်နှစ်ကျော်ကာလအတွင်းမှာတနိုင်ငံလုံးအတိုင်းအတာအနေနဲ့သတင်းသမား40ကျော်ဖမ်းဆီးခံခဲ့ရပြီးတော့တချို့ကလွတ်ငြိမ်ချမ်းသာနဲ့ပြန်လွတ်လာသူတွေရှိတယ်လို့သိရပါတယ်။ဒါမှမဟုတ်အာဏာပိုင်တွေဘက်ကတော့မြန်မာနိုင်ငံမှာသတင်းရေးလို့အဖမ်းခံရတဲ့သတင်းတောက်ဆိုတာမရှိဘူးလို့သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့မိပါတယ်ရှင်။ဆက်လက်ပြီးတော့ဩဂတ်လအတွင်းမှာအမေရိကန်ဒေါ်လာဈေးအနည်းငယ်မြင့်တက်ခဲ့တဲ့ဆွေးကြောင်းကိုဖော်ပြပေးပါမယ်။ပြပငွေကြေးဈေးကွက်အတွင်းမှာဩဂတ်လလာဇန်ပိုင်းမှာဖြစ်ပေါ်ခဲ့တဲ့အမေရိကန်ဒေါ်လာဈေးနှုန်းကတော့ဒေါ်လာကို3430ကျပ်ရရှိခဲ့ပြီးဩဂတ်လ19ရက်ကနေ20ရက်အတွင်းမှာအမြင့်ဆုံးဈေးနှုန်း3929ကျပ်ကိုမြင့်တက်ခဲ့ရမှာဩဂတ်လလာကုန်ပိုင်းမှာတော့3900ကျပ်ကိုပြန်လည်ရရှိခဲ့တဲ့အတွက်ဩဂတ်လလာဇန်ပိုင်းဈေးနှုန်းနဲ့နှိုင်းယှဉ်တော့ဩဂတ်လလာကုန်ပိုင်းမှာဒေါ်လာကို290ကျပ်မြင့်တက်ခဲ့ပါစတိမာလာ၄ရက်နေ့မှာတော့အမေရိကန်ဒေါ်လာဒေါ်လာကို3660ကျပ်မှာရှိနေပါတယ်။ဘဟုပန်ရဲ့ရင်းညွှန်းလဲလဲဈေးနှုန်းကတော့ဒီနေ့အထိအမေရိကန်ဒေါ်လာဒေါ်လာကို2100ကျပ်သာဖြစ်ပြီးဘဟုပန်ရဲ့ online trading ဈေးကတော့ဒေါ်လာကို2920ကျပ်သတ်မှတ်ထားစေလည်းဖြစ်ပါရဲ့ရှင်။ဆက်လက်ပြီးတော့မြန်မာက online လိမ်လည်လုပ်ငန်းတွေမှာဝင်လုံးမဲ့တရုတ်ဆယ်ချီကိုထိုင်းရက်ကဖမ်းဆီးတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။မြန်မာနိုင်ငံက online ဝင်လိမ်လုပ်ငန်းတွေမှာဝင်ရောက်လုပ်ကိုင်ဖို့ထိုင်းနိုင်ငံကိုတရားမဝင်ရောက်လာတဲ့တရုတ်နိုင်ငံသားအယောက်20တန်းမျိုးကိုထိုင်းလူမှုကြီးကြပ်ရေးအာဏာပိုင်တွေကဖမ်းဆီးလိုက်ပါတယ်။စစ်စင်မင်းမြန်တဲ့အခါမှာအဲ့ဒီလူတွေကတော့တရုတ်လူစုကိုင်းတွေအတွက်အလုံးလုံးပေးနေသူတွေဖြစ်ပြီးမြန်မာပြည်တွေက online လိမ်လည်မှုလုပ်ငန်းတွေကိုသွားကြမဲ့သူတွေလို့သိရတဲ့အကြောင်းထိုင်းဘက်ကပြောပါတယ်ရှင်။ဆက်လက်ပြီးတော့ဆေးကျုံယောဂကာကွယ်ပေးနိုင်တဲ့ဘက်တီးရီးယားတစ်မျိုးသွတ်တည်သည့်ရှာဖွေတွေ့ရှိတဲ့ဆွေချောင်းကိုဖော်ပြပေးပါမယ်။ဆေးကျုံယောဂကိုကာကွယ်ပေးနိုင်ပွဲရှိတဲ့အိုလန်းချောင်းဘက်တီးရီးယားတစ်မျိုးကိုဂျပန်သွတ်တည်သည့်တွေကတွေ့ရှိခဲ့ကြောင်းသိရပါတယ်။ဒီဘက်တီးရီးယားတွေဟာသွေးရင်းသကြားဓာတ်ကိုရှော့ချပေးတဲ့ဟော်မုန်းတစ်မျိုးဖြစ်တဲ့အင်ဆူလင်ဓာတ်ထွက်ရှိအောင်လှုပ်ဆောင်ပေးနိုင်တယ်လို့သွတ်တည်သည့်တွေကဆိုပါတယ်။ဒီဒေတာမှုကိုရိုက်ကန်သွတ်တည်သည့် Institute တိုဂျိုတက်သူနဲ့တခြားသွတ်တည်သည့်တွေပူးပေါင်းလုပ်ဆောင်ခဲ့ကြပြီးတော့နေချာသိပ်ပံဂျာနယ်မှာမကြသေးမီကထုတ်ပေါ်တင်ပြခဲ့တာဖြစ်ပါတယ်။သွတ်တည်သည့်တွေဟာလူတွေရဲ့ဥလန်းချောင်းဘက်တီးရီးယားအမျိုးအစားကာဗိုဟိုက်ဒရိတ်အခြေအနေတွေနဲ့အင်ဆူလင်အခြေအနေကိုစစ်ဆေးလေ့လာခဲ့ကြပြီးတော့ Alistifi ဘက်တီးရီးယားအပါအဝင်တချို့သောဘက်တီးရီးယားအမျိုးအစားမြင့်မာသူတွေဟာအင်ဆူလင်ထုတ်လုပ်မှုပုံမကောင်းမှကြောင့်သွတ်တည်သည့်တွေကဆိုပါတယ်။သွတ်တည်သည့်တွေကတော့အဝါလွန်ကြွက်တွေကိုအလစ်စတပီပေးခဲ့ပြီးတော့ဘက်တီးရီးယားမပေးဘဲနဲ့ကြွက်တွေနဲ့နှိုင်းရှင်ရင်သွေးရင်းသကြားဓာတ်20ရာခိုင်နှုန်းကျော်ကျဆင်းသွားကြောင်းတွေ့ရှိရတယ်လို့ဆိုပါရယ်။
Deep bacteria garo, the jarre, the chato, a chota dego, a lojo, satora reja, homo yen, lusan jetty, hand up, chisirarego, shochabo, a tango chisirejang, tutti diriga, shojinija marisha.